Hello everyone, this is Miss Stephanie and Miss Moy. This will be a bilingual virtual grief support. အားလုံးပဲမင်္ဂလာပါကျွန်မတော့ Miss Moy ဖြစ်ပါတယ်သူကတော့ Miss Stephanie ဖြစ်ပါတယ်ဒီနေ့မှာတော့ဘာသာနှစ်မျိုးနဲ့ဒီစိတ်ထိခိုက်ဝမ်းနည်းတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းလေးကိုဆွေးနွေးသွားမှာဖြစ်ပါတယ် Today we will be discussing feelings as it relates to grief. ဒီနေ့မှာတော့စိတ်ထိခိုက်ဝမ်းနည်းခြင်းနဲ့ပတ်သက်တဲ့စိတ်ခံစားမှုအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ် We will offer you healthy activities to talk with your children. တင်းရဲ့ကလေးတွေကိုကောင်းမွန်တဲ့နည်းလမ်းနဲ့ဘယ်လိုမျိုးပြောဆိုရမလဲဆိုတဲ့အကြောင်းလေးကိုအတူတူဆွေးနွေးကြရအောင်နော် When there is a death in the family, especially if it's sudden or tragic, it's very difficult to try to communicate an explanation to our young people about death. မိသားစုထဲမှာတေဆုံးမှုတစ်ခုခုဖြစ်တဲ့အခါအထူးသဖြင့်ရုတ်တရက်ဆိုသလိုမျိုးဖြစ်ပြီးတော့ဝမ်းနည်းစရာကောင်းတဲ့ဖြစ်ပျက်တစ်ခုဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီကိစ္စဟာတင်းငယ်သေးတဲ့ကလေးတွေကိုပေးသိဖို့အတွက်အင်မတန်ခက်ခဲပါတယ် Here are some suggestions. Their bodies stop working. If we say that they are sleeping, they may fear going to sleep. သူတို့လေးတွေကိုအခုလိုပဲပြောပြစေချင်ပါတယ်သူတို့ရဲ့ခန္ဓာကိုယ်ကစက်ပြီးအလုံးမလုံးတော့လို့မလှုပ်ရှားနိုင်တော့တာပါတကယ်လို့တင်းနေနဲ့အိပ်ပျော်သွားတယ်လို့မပြောစေချင်ပါဘူးတကယ်လို့အဲ့လိုပြောခဲ့လို့ရှင်တင်းရဲ့ကလေးဟာအိပ်ရတာကိုကြောက်သွားတာမျိုးဖြစ်သွားနိုင်ပါတယ် If they ask, "Will I die?" Be honest. Let them know we all will someday. But it's not like catching a cold. Most people's bodies stop working when they are old. သူတို့ကလေးတွေကငါရောတိမ်မာလားလို့မေးခဲ့တယ်ဆိုလို့ရှိရင်အယိုးသားဆုံးဖြေစေချင်ပါတယ်ငါတို့အားလုံးသိရမှာဖြစ်ပါတယ်ဒါပေမဲ့သိတယ်ဆိုတာဟာအေးမိတာနဲ့တူတယ်အေးမိတယ်ဆိုတာလူတိုင်းအေးမမိနိုင်ပါဘူးလူအများစုကတော့အသက်ကြီးလာလို့ရှိရင်သူတို့ကခန္ဓာကိုယ်ကမလှုပ်ရှားနိုင်တဲ့အတွက်ကြောင့်မလို့သိဆုံးသွားတယ်လို့ပြောပေးစေချင်ပါတယ် Read the book What Does Death Mean by Carolyn J. and Jenny Thomas. တေဆုံးမှုနဲ့ပတ်သက်လို့ဒီဟာတေဆုံးခြင်းဆိုတာဘာလဲဆိုတဲ့ဟာ Caroline နဲ့ Jenny Thomas တို့ရေးသားထားတဲ့စာအုပ်ကိုဒီစာကြည့်တိုက်မှာလာငှားလို့ရပါတယ် The feeling jar grief activity will include 1 jar, 1 tea light candle, and pom-poms to assign a feeling with a color. စိတ်ထိခိုက်ဝမ်းနည်းခြင်းအစစ်များလိုက်စိတ်ခံစားမှုဖန်ဘူးကိုဖန်ဘူးထဲမှာဘာတွေပါလဲဆိုလို့ရှိရင်ဒီဖန်ဘူးပါမယ်နောက်ပြီးတော့အထက်မှာဖျောင်းနိုင်တစ်ခုပါမယ်နောက်ပြီးတော့ pom-pom ဆိုတဲ့ဒီရောင်စုံဖော်တုံးလေးတွေပါပါမယ် You and your family can assign your own feelings to a specific color. These are our suggested colors for stages of grief. တင်နဲ့တင်မိသားစုအနေနဲ့ကိုယ့်ရဲ့စိတ်ခံစားမှုတွေကိုသတ်မှတ်ထားတဲ့အရာတစ်ခုချင်းစီအပြင်ခွဲခြားသတ်မှတ်နိုင်ပါတယ်အခုသတ်မှတ်ထားတဲ့အရာကတော့ကျမတို့အနေနဲ့အကြံပေးချင်တာဖြစ်ပါတယ် Shock and disbelief, orange. အော်ခြင်းနဲ့မယုံကြည်နိုင်ခြင်းအတွက်လိမ်မော်ရောင်ကိုသတ်မှတ်ထားပါတယ် Denial, yellow. ညှင်းဆန်ခြင်းအတွက်အဝါရောင်ကိုသတ်မှတ်ထားပါတယ် Anger, red. ဒေါသထွက်ခြင်းအတွက်အနီရောင်ကိုသတ်မှတ်ထားပါတယ် Bargaining, purple. ညှိနှိုင်းခြင်းအတွက်ကတော့ဖျားရောင်ကိုသတ်မှတ်ထားပါတယ် Guilt, blue. အပြစ်ရှိတယ်လို့ခံစားရခြင်းအတွက်ကတော့ပြာရောင်ပါ Depression, black. စိတ်တကြခြင်းကိုခံစားရတဲ့ဆိုတော့အနက်ရောင်ကိုရွေးချယ်ထားပါတယ် Acceptance and hope, green. လက်ခံခြင်းနဲ့မျှော်လင့်ချက်ရှိခြင်းတို့အတွက်ကတော့အစိမ်းရောင်ဖြစ်သတ်မှတ်ထားပါတယ် Thank you for your time. For more information, contact us at informationdesk@willardlibrary.org. အခုလိုချိန်ပေးကြည့်ရှုပေးတဲ့သူအားလုံးကိုထူးပဲကျေးဇူးတင်ပါတယ်တကယ်လို့ပုံမူတိလို့တဲ့မိခွန်းလေးတွေရှိခဲ့မယ်ဆိုလို့ရှိရင်ကျမတို့ကို
infodex@worldlibrary.org မှာဆက်သွယ်လို့ရပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်